တာပဲထင်တယ်လို့အပင်ကမကြည့်အသီးကလည်းမသိဒီနှစ်ပဲဆက်ရတာဒုက္ခကသိကြီးငါဒီနှစ်ပဲဆက်ရတာဒုက္ခကသိကြီးဟဲ့စိတ်ဓာတ်ကြောင့်နေတဲ့ဒီဒုက္ခကင်းအောင်ရှင်းနိုင်တယ်မေးမမေးပဲကိုဒုက္ခပြောပြမလို့အပင်ကြီးသိမ်းများနဲ့အပွင့်အသီးစောပါတယ်အပွင့်အသီးတို့ကောင်းကောမက်ပီတာပြောင်းသုံးလိုက်Baby say ဒီကတော့မလာခဲ့အပဲဆိုင်ပါလေအော်ပါရှိရှဲပဲအပင်ကြီးသိမ်းများနဲ့အပွင့်ကိုင်းကောင်းပါတယ်အပွင့်သီးစောပါတယ်စိတ်တိုင်းကြစေမယ်ကောမက်ပီတာစစ်တော့ပါရွက်ပြန်တိုင်းဒီအော်စမအော်ပါကောမက်ပီတာစိတ်တိုင်းကြရွက်ပြန်တိုင်းဒီအော်စမအော်ပါမြမအော်ပါကောင်းဆုံးပါမြမအော်